Donald Trump has completed his decisive victory in the US presidential election. Trump မိသားစုဘလောက်ချမ်းသာလဲ။မင်္ဂလာပါ။ဘာမှစံပြကနေပြန်လဲကြိုဆိုလိုက်ပါရီ။မကြသေးခင်ကမှဘိုးဘူးနေနေအောင်ပွဲစင်ထားသူကြီးထရန့်ကတော့ကပါတလွားကိုလှုပ်လှုပ်ခက်ခက်ဖြစ်စေပါရီ။တိတ်အားချောင်းတဲ့သူအာကျဲတဲ့လူဆိုပြီးမကြိုက်ကြတဲ့လူတွေလည်းရှိသလိုဒါမျိုးကမှခိုက်တာဆိုတဲ့ဖွယ်စည်းတွေကရှိပါရီ။ကဲအမြင်မတူတာတွေအစင်အကျူတာတွေကိုခဏလောက်ဟိုးထားစရာ Make America Great Again. Oh, what a Make American Great Again ဆိုတဲ့ဆရာကြီးထရန့်ရဲ့ပိုင်ဆိုင်မှုကြောင့်ပြောရအောင်ပါ။ဒါနဲ့နေအောင်ပြ။စကားကိုတိတိကျကျပြောရမယ်ဆိုရင်ထရန့်တို့မိသားစုရဲ့စီးစီနေကြောင်းပြန်ပြောပြရပါမယ်။ကဲဒါဆိုရင်တော့စလိုက်ရအောင်ပါ။တမီးသိချင်အမေကြီးဆိုသလိုထရန့်ရဲ့ပိုင်ဆိုင်မှုတွေကြောင့်မစခင်မှာသူ့ဘေးဖရန့်ထရန့်ရဲ့အမွေတွေကြောင့်ပြောရလိမ့်မယ်။နယူးယောက်အင်ဂျင်မီဝေစာလောကမှာအကောင့်တကောင်ဖြစ်နေနေရယူထားခဲ့သူဖြစ်ပြီးတော့ဆွေစည်မျိုးဆက်ချမ်းသာလာသူတွေမဟုတ်တာကြောင့်ဖရန့်ရဲ့ဘဝအဆောက်ရုန်းကန်မှုတွေနဲ့ပြည့်နေနေခဲ့ပါတယ်။နယူးယောက်ကိုအိမ်ပွဲစားလုပ်ဖို့အတွက်တက်လာခဲ့တဲ့ဖရန့်ဆိုတဲ့လူငယ်လေးတယောက်သူ့ရဲ့ခြေလှမ်းတွေကိုခက်မှန်မှန်နဲ့အောင်မြင်မှုစီဦးတည်လာခဲ့ပါတယ်။အထူးသဖြင့်သူတာဝန်ယူရတဲ့လောက်ကောက်ကွင်းစ်နဲ့ဘရုတ်ကလင်းလိုနေရာမျိုးတွေမှာဖြစ်ပြီးတော့ဒီနယ်မြေနှစ်ခုကိုခြေကုပ်ယူရာကနေဖရန့်အင်ပါယာကိုတည်ထောင်ခဲ့ပါတယ်။ရှိပေါ်များတင်ပေါ်မှာမဟုတ်ခဲ့တဲ့ဖရက်ပေါ်ငွေရတံပိုးကိုကောင်းကောင်းသဘောပေါက်ခဲ့ပြီးတော့သူ့ရဲ့ရေချင်းတွေကိုလက်ဆင့်ကမ်းဖို့အတွက်သူ့သားဒေါ်နယ်ထရန့်ကိုငယ်စဉ်ကတည်းကအသားတရောင်လက်တံမွေးခဲ့ပါတယ်။ထရန့်လူငယ်ဘဝတွေကဖရက်ဟာသူ့ရဲ့စီးပွားရေးလုပ်ငန်းတွေမှာဖြည်းဖြည်းချင်းဆွဲသွင်းခဲ့ပြီးအင်ဂျင်မီလောကတွေကိုတားဖောင်းရောက်ခြေရှုပ်လွှမ်းမိုးဖို့လုပ်ကြပါတော့တယ်။ဖခင်ဖြစ်သူရဲ့ဒီလိုတင်ကြားမှုတွေကလည်းတစ်ဆင့်ပဲထရန့်တယောက်အောင်မြင်မှုဆိုတာဖြက်လန်းနည်းနဲ့ယူလို့ရတာမဟုတ်ဘဲတီးကြတဲ့စီမံကိန်းတွေရင်းနှီးမြှုပ်နှံမှုတွေပြုလုပ်ပြီးစောင့်ဆိုင်းရယူတဲ့အရာဆိုတာကိုနားလည်လာခဲ့ပါတယ်။အပိတဲ့သားတလကြီးဆိုသလိုထရန့်မိသားစုရဲ့လုပ်ငန်းတွေကိုဒေါ်နယ်ထရန့်ဆက်ခံလာခြင်းမှာဖရန့်လက်ထက်ကထက်အင်အားတောင့်တရန်ဆောင်ရွက်နိုင်ခဲ့ပါတယ်။1992ခုနှစ်မှာ Trump Organization ဆိုပြီးကုမ္ပဏီတစ်ခုထောင်းလိုက်ပါတယ်။ဒါကစီးပွားရေးလောကတွေကိုချုပ်ချယ်ခြေလှယ်ဖို့အစာပြုတ်လိုက်တဲ့ခြေလှမ်းဆိုလည်းမမှားပါဘူး။ဖရန့်လက်ထက်ကဖိမစွာနိုင်ခဲ့တဲ့မန်ဟတန်လိုနေရာမျိုးတွေထိပါအင်ဂျင်မီဈေးကွက်ကိုဖျက်ချက်ခဲ့ပြီးတော့ Commodore Hotel ကို Trump Tower ဖြစ်နေပြောင်းလဲလိုက်တဲ့အကွက်ကပဲ Trump ရဲ့ခြေသွက်မှုကိုတည်တာလာစေပါတယ်။ဒါကြောင့်ပဲမိသားစုနောက်ခံပြန်ကြည့်မယ်ဆိုရင် Trump တို့သားဘာနီယောက်လက်ထက်မှာတော့အောင်မြင်ကြီးပွားလာခဲ့တယ်လို့ကောက်ချက်ချရမှာပါ။ Trump လက်ထက်က Trump မိသားစုအားအတော်သင့်ဩစာညောင်းခဲ့ပြီးမယ်။ Trump ဆက်ခံခြင်းကာလကဂုံကိုတော့မမီခဲ့ပါဘူး။အင်ဂျင်မီလောကကိုအားပြုပြီးနိုင်ငံရေးနဲ့တခြားနယ်ပယ်တွေတည်ဝင်ရောက်ဆွတ်ပတ်လာခဲ့တဲ့ထရန့်ရဲ့လှုပ်နိုင်စွမ်းကအေးမခံပါပဲ။ထရန့်တယောက်သူ့လက်ထက်ကိုယ့်လက်ကိုယ်ကြည့်စီးပွားရေးစတင်ချိန်မှာတာမန်ရောင်းဝယ်ဆိုတာထက် personal branding ကိုပါပိုးတွဲတည်ဆောက်လာခဲ့ပါတယ်။ထရန့်ဆိုတဲ့နာမည်တွေစိုင်းပုတ်တွေအမှတ်အသားတွေဟာ American ပြည်ထောင်စုတခုမှာနေရာနှံ့ဖြစ်လာပြီးတော့လူလူကြားတယ်မသိမသာစိတ်ဝင်လာပါတယ်။မန်ဟတ်တန်က Commodore Hotel ကိုကိုယ်ပိုင်မှတ်တဆိတ်ဖြစ်လာမယ်။ Trump Tower အဖြစ်ပြောင်းလဲလိုက်တဲ့အကွက်မှာ Trump ရဲ့ခံယူချက်ရည်တည်မှုနဲ့အာလာလွှမ်းမိုးမှုကိုလက်ဟပ်ပြသလိုက်ပါတယ်။ကြပြပြောရမယ်ဆိုရင်ခရစ်စမတ်ရောက်တိုင်းငယ်ဘဝရေမပါမပြင် Home Alone တွေကတကောင်မှ Trump တယောက်ဖျက်ရှောက်နေနဲ့ပါခဲ့တာကိုရောသတိထားမိရလားအဲ့ဒီဇက်ကဟာ Trump Tower တွေရိုက်ကူးတဲ့ Sense ပါခဲ့ပြီး Trump တယောက်သူ့ကိုဇလန်းထဲမှာနေရာပေးမှပေးရိုက်မယ်လို့အလဲလဲပြုလုပ်ခဲ့တာပါ Trump တို့ရဲ့ချီးစွားခဲ့ပုံများပေါ့ America ရဲ့ Fifth Avenue လို့လမ်းမျိုးမှာ Trump Tower ကိုတည်ဆောက်နိုင်ခဲ့တာကြောင့်လဲစီးပွားရေးရရော Personal ရရောအတိုင်းအတာတစ်ခုတွေလွှမ်းမိုးခဲ့တာဖြစ်ပါတယ်ရှေးရောင်တက်လက်လက်တောက်နေတဲ့58တက်ပါတိုက်ကြီးကိုအမေရိကန်ရဲ့အထင်ကြီးကလမ်းမကြီးပေါ်နေရာယူထားနိုင်မှုအားထရန့်မိသားစုရဲ့ကြွယ်ဝချမ်းသာမှုကိုစီးပွားရေးလောကနဲ့ပြညာမောင်းခတ်လိုက်တယ်လို့ပါ။ရုံးဌာနတွေအယောင်ဆိုင်တွေပြခန်းနေတဲ့သူလက်ဇရီဆန်ရဲ့အသည့်တညာတဲ့ထရန့်ဆိုတဲ့ထရိတ်မတ်ကပါတပူးတဲ့ပါလာခဲ့ပါတယ်။ဒီလိုနဲ့ထရန့်ဆိုတဲ့နာမည်ဟာအရှင်ဝါကြီးတဲ့ brand တစ်ခုဖြစ်လာပြီးတော့အင်ချင်မီလောက်နဲ့မတင်းတိမ်တော့တဲ့ထရန့်တယောက်ကိုပိုင် product တွေ hotel တွေအပန်းဖြေစခန်းတွေထိပါနေရာယူလာပါတယ်။စိတ်တန်းကြခြင်းတွေတခုကိုဖန်တီးပြီးတဲ့အချိန်မှာစီးပွားရေးလောကတွေ Trump ဆိုတဲ့ brand ဟာရင်းနှီးမြှုပ်နှံသူတွေလက်တွဲလုပ်ကိုင်သူတွေကြားထဲမှာအာမခံချက်တခုဖြစ်လာပြီးတစ်ပတ်မှလည်းသူ့ရဲ့နာမည်ကို license တင်ထားတာကြောင့် brand နာမည်လက်ဝေခံယူမှုတွေကလည်းငွေရရှိခဲ့ပါတယ်ဒီလိုခြေနေရရှိအောင်နှစ်ပေါင်းများစွာစီမံလုပ်ကိုင်မှုတွေစိတ်ရှည်မှုတွေအကွက်ချမှုတွေရင်းနှီးခဲ့ပြီးဒီရည်သွေးရလည်းဖားကင်ပြီးသူ Frenzy ကအမွေရခဲ့တာဖြစ်ပါတယ် Trump ရဲ့ပိုင်ဆိုင်မှုတွေထဲမှာအတင်ကြရဖြစ်ဆုံးတစ်ခုကတော့မာလာကိုနဲ့ထရန့်တာဝါပါပဲရင်းနှီးမြှုပ်နှံမှုတစ်ခုတက်ပေါ်တဲ့စီးပွားရေးရှင်းရှင်းပြောရမယ်ဆိုရင်ဘသူပဲဝါမန်းကြီးညာပေးလိုက်တဲ့စီးပွားရေးပါကျွန်တော်တို့အများစုကတော့ထရန့်တာဝါကိုပိုရင်းနှီးကြပါမယ်မာလာကိုကတော့အနေစိမ့်နေကြပါတယ်ဖလော်ရီဒါဖန်ကမ်ပြည်မှာရှိတဲ့မာလာကိုအိမ်ယာကတော့တမိုင်းတန်ဖိုးရရောပြည်စည်းပိုင်ဆိုင်မှုရရောအရန်ကိုတန်ဖိုးကြီးတဲ့အဆောင်တစ်ခုဖြစ်ပါတယ်19ရာစုမှာထရန့်မိသားစုရောင်းချခဲ့ပြီးထရန့်လက်ထက်မှာလူကိုနဲ့တိုင်ဝမ်ကျတည်တည်မှုတဲ့ private club တစ်ခုဖြစ်ပြောင်းလဲလိုက်ပါတယ်ဒီလိုပြောင်းလဲရာ celebrities တွေစီးပွားရေးကုလူတွေနိုင်ငံရေးသမားတွေဒီပါမျက်စိချခဲ့ပြီးတော့ပိုင်ရှင်ထရန့်ကိုတော့လမ်းကြောင်းဖောက်ပေးလိုက်တယ်လို့ပါမာလာကိုချန်ကြီးဟာအေက20ကျဲဝန်ပြီးတော့ကာပွဲခန့်မကြီးတစ်ခုတည်းတင်ပေး1000ကျော်ရှိပါတယ်မာလာကိုဟာနေထိုင်ရာအပန်းဖြေရာစာရင်တစ်ခုဆိုတာတက်ကိုပို့ပါတယ်ထရန့်ရဲ့အောင်မြင်မှုတွေကြွေးဝမှုတွေကိုပြသထားရနေရဖြစ်တယ်လို့သူ့ကိုနိုင်ငံရေးလောကစီကိုလမ်းကြောင်းထည့်ပေးလိုက်တဲ့ဂိတ်ပေါ်တစ်ခုဆိုလည်းမမှားပါဘူးနောက်ထပ် Trump Tower ကြောင့်ကိုဆက်လိုက်ရအောင်ပါ
1983ခုနှစ်မှာပြီးစီးခဲ့ပြီးမန်ဟတ်တန်အင်ဂျင်မီလောကတဲ့ဒေသကြီးအဆောင်အစင်းနဲ့လာသားဖြစ်နေဝင်ရောက်လာခဲ့သူပါ Leslie ဆိုတဲ့အထိပ္ပယ်ကိုနားလည်ခြင်း Trump Tower ကိုသွားလို့ပြောစမှတ်ပြုရသည့်အထိစွမ်းဆောင်နိုင်ခဲ့တဲ့မှတ်ချက်တစ်ခုဖြစ်ပါတယ်ဒီနေ့မှာတော့နယူးယောက်နေထိုင်သူတွေကြားတဲ့ Trump Tower ဟာအိမ်မက်ရီမန်ချက်တစ်ခုလိုပဲဖြစ်လာခဲ့ပါတယ်ဒီနှစ်ခုကတော့ကမ္ဘာတိုင်းတာနဲ့လှုံ့ဆော်မှုမြင့်တဲ့အဆောင်တွေပါနောက်ထပ်သူ့အနေနဲ့သူနာမည်ကြီးနေတဲ့ပိုင်ဆိုင်မှုတွေလည်းရှိပါသေးတယ်ဥပမာ Washington DC က Trump International HotelScotland နဲ့ Los Angeles က Luxury Golf Courses စတာတွေပါ Golf အကစားဟာလူမလိုက်လူတန်းစားတွေကြားကလက်ဆွဲကစားနည်းတစ်ခုဖြစ်တာနဲ့ညီ Trump ရဲ့ Golf Courses ကလည်းတကယ့်အထက်တန်းလွှာတွေကဘာကျော်တွေအတွက်အပန်းဖြေရာတစ်ခုဖြစ်လာပါတယ်ဒီမှာသေချာတွေးကြည့်ပါ Trump ရဲ့အကွက်တွေကငွေရောက်ဖို့ဆိုတာတက်ကိုပို့ပါတယ်သူ့ရဲ့ Personal Branding ကိုကြော်ညာကပေးစရာမလိုပဲတကယ့် Crypto တွေသုံးပြီးကြော်ညာသွားတာဖြစ်တယ်လို့တက်ဖက်မှာလည်းသူ့အတွက်အဆက်အသွယ်တွေအခွင့်အလမ်းတွေကိုအလကားမှတ်တင်ဖန်တီးပေးလိုက်တာပါ Style ရှိမှ Star ဖြစ်တယ်ဆိုတာဒါမျိုးပါထရန့်တို့မိသားစုရဲ့ဖုန်းတော်ပွဲကိုဖွင့်နေကြမှာသူတို့မိသားစုရဲ့ style နဲ့ fashion ကိုလည်းတွားရှုပ်လို့တော့မရပါဘူးမိသားစုလည်းသူ့ထားနဲ့သူနေကြတာကြောင့်ပါထရန့်ရဲ့ brand ဟာပို့ပြီးတော့အကြောင်းတောက်ခဲ့တယ်လို့ပြောနိုင်ပါတယ်မိသားစုဝင်တိုင်းရဲ့ public ရှေ့ချပြတဲ့ပြရုပ်ကိုအတူကယူစိုက်ကြပြီးလုံးဝ perfect ဆိုတဲ့ပုံစံမျိုးကိုပဲထုတ်ပြလေးရှိပါတယ်ထရန့်တို့မိသားစုရဲ့ public ပုံတွေကိုလိုက်ကြည့်ကြပါထပ်ပေါ်လာမှုတိုင်းကဒီစင်ကဘဲကမှန်တင်းကနေဟင်းကနေတိတာစီမဲ့ဟာမျိုးတွေပါဒါလေးလူတို့ကိုလွှမ်းမိုးမှုနေတဲ့မျိုးပါထရန့်ရဲ့ပထမအိမ်တော်နဲ့ရခဲ့တဲ့တမီးဖြစ်သူ Anfica Trump ဟာလေပါကင်ဖြစ်သူရဲ့ခြေအကူမျိုးရိုးတိုင်းစက်ခံနေသူပါမော်ဒယ်စီးပွားရေးကြံပေးလုပ်ငန်းရှင်စတဲ့ဂုဏ်ပုဒ်တွေနဲ့အတူပါကင်ဖြစ်သူနဲ့မကြာခဏပွဲထုတ်ခံလေးရှိပြီးပါကင်ဖြစ်သူရဲ့လောင်းရင်အောက်ထဲမှသာမကသူမအနေနဲ့တတိပုဂ္ဂလအောင်မြင်နေသူပါသူမနဲ့တူတုံစင်မောင်ရင်းဖြစ်တဲ့ Eric Trump နဲ့အတူ Trump ရဲ့စီးပွားရေးလုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်နေပြီးအခုချိန်မှာတော့မိသားစုစီးပွားရေးလောကကိုအင်တန်အားတန်းနဲ့ချေဆက်လို့နေပါတယ်ရခင်ကလည်းမတူတာကတော့အရင်က Trump တယောက်တည်းရဲ့လက်တံနဲ့နေမင်းချဲ့ထွင်တာဖြစ်ပြီးအခုချိန်မှာတော့ Trump အသေးစားတွေနဲ့အတူနေပယ်သီးသီးမှာသူနည်းသူဟန်နဲ့ Trump branding ကိုတိဆောက်လာတာဖြစ်ပါတယ်အဲ့ဒီထက်မှာ Eric Trump ကတော့ဖခင်ဖြစ်သူနည်းသူအင်ချမ်မြေပိုင်းကိုပို့ပြီးတော့ထဲထဲဝင်ဝင်လှုပ်ဆောင်တယ်လို့ပြောရပါလိမ့်မယ် Trump International Hotel Trump National Golf Clubစာတော်ဒီမှာလုပ်ငန်းကိုဦးစီးနေပြီး Trump တယောက်ကတော့ Parking ပြည်သူ Frank နဲ့ Nina တိုင်းသူ့ရဲ့သားသမီးတွေကိုပုံသွင်းနေပါတယ်။ Eric Curran က Golf အားကစားကိုယူသူသူဖြစ်တာကြောင့်ဒီရဲ့ passion ကပဲမိသားစုပိုင်း Golf Club ကိုတပံ promote လုပ်ပေးလိုက်တယ်လို့ပါ။တပတ်မှလည်းတမီးဖြစ်သူ Ivanka Trump ကတော့စီးပွားရေးလုပ်ငန်းရှင်ဖြစ်ရော Celebrity အဖြစ်ရောနာမည်ရှိတဲ့သူပါ။သူမကတော့မိသားစုရဲ့ပြရုပ်ကောင်တစ်ခုဖြစ်နေအဓိကလှူရှားရသူဖြစ်ပြီးတော့ရင်းနှီးမြှုပ်နှံမှုတွေပူပေါင်းလက်တွဲမှုတွေအတွက်ဆက်ဆံရေးအမြင်မပြတ်စေဖို့ Trump brand ကြီးဆက်လက်တည်မြဲစေဖို့တာဝန်ယူထားရသူပါ။မိသားစုပိုင်းစီးပွားရေးလုပ်ငန်းတွေတမကသူမကိုပိုင်း Fashion brand တွေလည်းရှိပြီးနေရာမျိုးမျိုးကနေ Trump မျိုးရဲ့လွှမ်းမိုးမှုကိုပြန့်နှံ့ဆောင်ရွက်နေသူပါ။ဒီလိုလက်တန်ရှိလာတဲ့ Trump Empire ကြီးကတော့မူလဘူတာအင်ချမ်းမြေဈေးကွက်ကနေစလိုက်တာပါ Fashion နိုင်ငံရေးစီးပွားရေးဒါရီတီကိုရောက်ရှိလာပါတယ်အရှိပိုင်းမှာပြောပြခဲ့သလိုပါ Trump နာမည်ကို license တင်ပြီးကမ္ဘာနယ်ဝန်းခံပါတဲ့ brand တစ်ခုလိုဖြစ်လာတဲ့ Trump trademark ကိုအသုံးချလာပါတယ်စီးပွားရေးလုပ်ငန်းတိုင်းကိုကိုယ်တိုင်မလုပ်တော့ဘဲ brand နာမည်ကိုလက်ဝေခံယူခြင်းသူတွေစီအပေးယူနေရင်းနှီးမြှုပ်နှံတဲ့သဘောလုပ်ပြီးနေရေးထိုင်ရင်ဝင်ငွေရှာတဲ့အစ်စ်တီရောက်ရှိလာပါတယ်ကိုယ်တိုင်လောက်ကင်တာတဲ့ပိုချေသွက်သွားစေတဲ့အကွက်တစ်ခုပါ Vancouver Stumbleမနီလာစတဲ့တင်ကရမြို့တွေမှာထရမ်မတ်တဆိတ်နဲ့ဟိုတယ်တွေ Golf Club တွေအင်ယာတာဝါတွေကိုတွေ့ရှိနိုင်မှာဖြစ်ပြီးတော့ကမ္ဘာရရက်ကစီးပွားရေးလုပ်ငန်းတွေနဲ့လက်တွဲထားနိုင်မှုအတိုင်းတာကိုအတီလင်းပြသနေပါတယ်။ Trump ရဲ့ branding ကိုလွယ်လွယ်ယူမှုအများဆုံးနဲ့လွှမ်းမိုးထားနိုင်မှုအများဆုံးကတော့ hospitality ပါပဲ။ဒါပြင်ထူးခြားတာက Trump American Hotel တိုင်းလူလိုပါတည်ရှိရာမြို့ရဲ့တင်ကရနေရာမျိုးတွေမှာပဲရွေးချယ်တည်ဆောက်ထားပါတယ်။ဥပမာ Trump International Hotel ကို Fifth Avenue လမ်းမှာတည်ရှိထားတယ်လို့မျိုးပါ။စောစောကပြောခဲ့တယ်လို့ပါပဲ။တချို့လုပ်ငန်းတွေက Trump ကိုယ်တိုင်မပိုင်ဆိုင်ပေမဲ့ brand name ယူသုံးထားမှုကနေပြီးငွေတွေလိုလိုရနေရပါ။ Trump မိသားစုရဲ့အဓိကဝင်ငွေရော license မူပိုင်ခွင့်နဲ့ခီးသွွားလုပ်ငန်းပိုင်းကနေအများဆုံးရနေတယ်လို့ဆိုရမှာပါ။ Boston branding ကလည်းအခုလိုဝင်နေတာကြောင့်လေ Trump family ရဲ့တကယ် true network ကိုမခံမနိုင်ကြပါဘူး။Ivanka ရဲ့ကိုပိုင် empire တကူဖခင်ဖြစ်သူရဲ့နေပေးပြသမှုတွေကနေတဆင့်စီးပွားရေးပါဝါခဲ့တဲ့ Ivanka Trump ကတော့သူမရဲ့ fashion လုပ်ငန်းတွေမှာတည်တည်ပေါ်ကလာအောင်မြင်နေခဲ့ပြီးကိုရိုင်းကလည်း model ဖြစ်လုပ်ကန်ခဲ့ဘူးသူမို့သူမရဲ့ fashion လောကပေါ်အမြင်အားတမျိုးတမီရှိနေပြီးသားပါ clothing handbags shoes accessories စတဲ့အမျိုးသမီးအသုံးဆောင်နေပိုင်းမှာခက်ရှိပြတဲ့ design တွေနဲ့တူယင်းနှစ်ခေတ်အမျိုးသမီးတို့ရဲ့စိတ်အာရုံကိုဖန်ဆားထားနိုင်ခဲ့ပါတယ်2009ခုနှစ်မှာကိုပိုင်လက်ဝဲယတနာခန်းတစ်ခုတီထောင်လိုက်ခြင်းနဲ့တူစီးပွားရေးလုပ်ငန်းရှင်ဖြစ်သူမ career ကိုစတင်ခဲ့ပါတယ်။သူမရဲ့ဒီလုပ်ငန်းမှာတော့လူဒန်းစားအလွာတစ်ခုအတွက်တည်တံ့ယူရပြီးတော့စတင်ထုတ်လုပ်ပါတယ်။ဒီလိုနည်းနဲ့သူမရဲ့ brand ကို Luxury ရဲ့ပြရုပ်တစ်ခုဖြစ်ပုံမှန်ခဲ့ပါတယ်။ဒီကနေတဆင့် Fashion လောကနဲ့ Accessory လောကကိုဝင်ရောက်လာခဲ့ပြီးသူမနာမည်ကိုဒီ Industry မှာခြေကုပ်ချခဲ့ပါတယ်။ Trend လုပ်ခဲ့တယ်လို့ပါပဲ။ Avanka Trend ဟာလည်းသူမရဲ့ဝယ်ယူသူတွေကို Product တာမက Feeling နဲ့ Power ကိုပါရောင်းချနိုင်တဲ့အထိလမ်းစဉ်လိုက်ခဲ့ပါတယ်။လူတို့ရဲ့စိတ်သွေးမှုမပြတ်စေဖို့ Social Media ကိုလည်းအသုံးပြုခဲ့ပြီးဒီကနေတစဲလူတွေအားသူမကိုအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်တာမက Role Model ဖြစ်ပါစံထားလာကြပါတယ်
2018ရောက်ပေါင်းသူမရဲ့နိုင်ငံရေးလောကကိုခြေစုံဝင်ရောက်လာမှုကဖက်ရှင်ပိုင်းကိုခဏတာလေးဟာသွားစေခဲ့ပါတယ်ပြောသားပါပဲထရမ့်မိသားစုဟာရာသမျှအနေနဲ့အကုန်ခြေဆက်နေကြပါတယ်ဇီးပွားရေးနဲ့ဖက်ရှင်ပိုင်းကနေရတဲ့ impact ကပဲသူမကိုနိုင်ငံရေးလောကမှာနေရာတစ်ခုရစေပါတယ်နောက်တစ်ယောက်လာပြန်ပါပြီဒီတစ်ယောက်ကတော့မယ်လနီယာထရမ့်ပါဇီယာသမားရဲ့ဒုတိယအိမ်တော်ပေါ့ပေါ့တကယ့်တခါကကမ္ဘာဖက်ရှင်လောကရဲ့ထိတ်ကောင်တယောက်ဖြစ်ခဲ့တယ်လို့ယခုကမှစီးပွားရေးလုပ်ငန်းရှင်ပြေလှူရှားနေတဲ့မယ်လနီယာမှလည်းထရမ့်ရဲ့အိမ်တော်ပတ်ဆိုရနေကြီးအရေးချင်းကတော့ short တက်လို့မရပါဘူးဆော့ဖန်နီယာကလည်းတက်သက်ဆောင်မော်ဒယ်ဖြစ်နေစပြိုးခဲ့ပြီးနောက်ပိုင်းမှာတော့ကမ္ဘာကျော်မော်ဒယ်တူဦးဖြစ်လာပါတယ်မဂ္ဂဇင်းသီးသီးရဲ့မျက်နှာပေါ်မှာနေရာယူခဲ့တယ်လို့ဖော်ရီကလည်းစပြီးလို့မီလန်ထိဆုံးကိုစုံးနေတာမှရှန်ရှန်တောက်ခဲ့သူတယောက်ပါနောက်ပိုင်းမှာတော့ဖက်ရှင်လောကနဲ့မတင်းတင်းနေတော့ပဲစီးပွားရေးဘက်ကိုခုန်ကူးလာပါတယ်2005ခုနှစ်မှာ Trendnet လက်ထက်လိုက်ပြီးဒီကျော်တော့နောက်ခံအင်အားနဲ့တူ Fashion လောကမှာသူမရဲ့ကိုယ်ပိုင် brand တွေကိုစတင်တည်ဆောက်ပါတယ်။2010မှာ Millennia, Time Pieces နဲ့ Jewelry ကိုစတင်တည်ထောင်လိုက်ပါတယ်။ Product တွေကို Affordable နဲ့ Luxury ဆိုတဲ့စံသတ်မှတ်ချက်နှစ်ခုတည်းနဲ့ဝင်ရောက်ထုတ်လုပ်ခဲ့ပြီးအတက်တွန်းလာကြတဲ့အသုံးဆောင်တစ်ခုဖြစ်လာပါတယ်။ဒီမှာရင်သူမရဲ့ဆာလာမှုကမရက်တန့်ခဲ့ပါဘူး။Millennia Coffee Complex 66ဆိုတဲ့ skin care brand ကို2013မှာစတင်တည်ထောင်ပြီးလူကုန်တဲ့အတိုင်းဝိုင်းတွေအတွက်ရည်ရွယ်တဲ့ brand ဖြစ်ပုံဖော်ခဲ့ပါတယ်။ model ဖြစ်တာမကောင်းစီးပွားရေးလုပ်ငန်းရှင်ဖြစ်ပါအောင်မြင်မှုတွေတည်တည်ရယူနိုင်ခဲ့သူလို့ဆိုရပါမယ်။သူမရဲ့ model လောကကအတွေ့အကြုံတွေကိုသူမထုတ်လုပ်တဲ့လက်ဝဲရည်တနာတွေ skin care product မှာအသုံးချခဲ့ပြီးအမျိုးသမီးတူရဲ့ once and need ကိုအကောင်းဆုံး fashion တစ်ခုဖြစ်ပုံဖော်နိုင်ခဲ့ပါတယ်။ Donald Trump ရဲ့သမီးတူဖြစ်သူ Tiffany Trump ကလည်းသူနည်းသူဝန်နဲ့အောင်မြင်နေသူပါ Quiet Trump လို့တင်စားကြတဲ့အထိသူမရဲ့အရှင်ဝါဟာတခြားမိသားစုနဲ့တူတမူဆန်းပြားနေပါတယ်။Academy ပိုင်းစာပေပွဲနဲ့တူ Law Social Influencer တွေနဲ့မိသားစုရဲ့ကြောတော့နောက်ခံအရှင်းဝါတွေကြောင့်တခြားမိသားစုတွေလိုခြေဆွာမိလို့တွေးနိုင်ပေမဲ့လက်တွေ့မှာတော့တခြားမောင်နှမတွေလိုမဟုတ်ပဲပို့ပြီးတော့ low profile ဖြစ်နေသူပါ။ပညာရေးပိုင်းမှာတော်တော်လေးပေါင်းမြောက်ခဲ့သူဖြစ်ပြီး University of Pennsylvania George Tallo တက္ကသိုလ်ထွက်စတဲ့နာမည်တွေပိုင်းဆိုင်ထားသူပါ။ဥပဒေနဲ့ပွဲရသူမို့ဥပဒေဘက်ပိုင်းမှာလည်းနာမည်တော်သင့်ရထားသူပါ။ဒါအပြင်လူမြင်ကွင်းကိုထွက်ခဲ့ပြီးသူမကိုလောကီဆာကလွှဲရင်တခြားကြောင်းတွေနဲ့တွေ့ခဲ့ရပါတယ်။ဒါကြောင့်လဲ Quiet Trump လို့တင်စားကြတာပါ။ဒါပေမဲ့ Tiffany ဟာ social media မှာ follower အများပြားပိုင်ဆိုင်ထားတဲ့ influencer တယောက်ပါ။သူမရဲ့ personal life ခီးသော blog တွေနဲ့တူ daily life ဖြတ်တန်းပုံတွေကိုမျှဝေလေးရှိပြီးတခြား Trump မိသားစုဝင်တွေလိုစီးပွားရေးပိုင်းတို့ဘာတို့ကိုစိတ်ဝင်စားသူမဟုတ်ပါဘူး။မကြသေးခင်ကပဲ Nigeria စီးပွားရေးလုပ်ငန်းရှင်များဖွဲ့စည်းရဲ့ဆက်ခံသူ Michael Bruno နဲ့ဆက်ဆက်လိုက်ပြီးဒီကိစ္စကြောင့်ပဲသူမရဲ့ social impact ကပုံမတိုးမြင့်လာခဲ့ပါတယ်။အထူးသဖြင့် media တွေဖို့ဒီလိုတိတ်တိတ်ကျမိသားစုနှစ်ခုရဲ့ပေါင်းစည်းမှုနောက်ကကသူမတို့ရဲ့ဆက်ဆံရေးကိုစိတ်ဝင်စားနေပါတယ်။သူမဟာ Trump မိသားစုရဲ့လောင်းရင်အောက်ကနေလွတ်ထွက်နေတဲ့ပန်းတပွင့်လိုပါပဲ။သူမမိသားစုစီးပွားရေးတွေကိုဝန်ဆောင်ဖတ်ခြင်းမရှိဘဲကိုယ့်လက်ကိုယ်ချင်းနဲ့ကိုယ်ဝါသနာပါရကိုလုပ်ကိုင်နေသူပါ။စီးပွားရေးလက်တံရှိတာလေးပိုင်ဆိုင်မှုများလေလေပေးဆောင်ရတဲ့ခွန်ပမာဏကလည်းမြင့်တက်လာလေလေဆိုတဲ့ American တို့ရဲ့သဘောတဘာပါပါပဲ။ Trump တို့ဥပဒေနဲ့လည်းမညီရလျောင်းအခွန်ကိုလည်းအတိုင်းအတာတစ်ခုတည်းပဲဖြစ်ရလျောင်းရှုပ်ထွေးပွေလေးတဲ့နှီးစနစ်တွေကိုအသုံးပြုပါတယ်။ဒါပြင်သူတို့မိသားစုရဲ့ခွန်ပေးဆောင်မှုဟာမိသားစုစီးပွားရေးရဲ့ပေးမကြိုးရိုးလို့ဖြစ်နေပါတယ်။ဒီအတွက်ခြေလှမ်းတစ်ချက်မှားလို့မရတာကြောင့်သူ့ဘလုံနီးတွေနဲ့လှုပ်ဆောင်နေလေဘယ်သူမှတိကျမသိရသလိုဒီကိစ္စနဲ့ပတ်သက်တဲ့သတင်းမှန်သမျှကို Trump မိသားစုဘက်ကထုတ်ပေါ်ပြောကြားခြင်းမရှိပါဘူး။ဒါပြင်ပိုင်ဆိုင်မှု network တိကျကိုထုတ်ပေါ်ပြသထားခြင်းမရှိတာကြောင့်အခွန်ဆောင်မှုနဲ့ပတ်သက်ပြီးဒီမျိုးတစ်ပန်းတာနေပြန်ပါတယ်။ဒေဂျာတာကတော့ Trump ကျင်သွင်းတဲ့မူဝါဒဟာ low tax increase investment technique ပါပဲ။ဘလို့တွေခြေလှမ်းနေဘလို့တွေခြေရှုပ်တယ်ဆိုတာကျွန်တော်တို့တွေထိုင်အောင်ချောင်းလို့မရတဲ့ကိစ္စကြီးပါ။ဒါရီတာသိနေကျွန်တော်မြန်မာပြည်မှာဘယ်နေပါတော့မလဲ။ဒါပြင် personal branding ကိုတိစောက်ထားနိုင်မှုကလည်းဒီနေရာမှာအသုံးတည်ပါတယ်။သူ့ရဲ့ကိုယ်ပိုင်လုပ်ငန်းမဟုတ်တာမို့ပေးဆောင်ရသူဟာ Trump မဟုတ်နေပြီမဲ့ Trump ကတော့ brand name ယူသုံးတာကနေအလကား marketing ဝင်လာမဆက်တဲတဲဖြစ်နေပါတယ်။စီးပွားရေးလုပ်ငန်းရှင်ကြီးရဲ့အကွက်ကြကြရေရှည်မြှုပ်နှံမှုဆိုပါတော့။ကဲလေးပန်းတာလေးတော်ရှိခဲ့ပါပြီ။ Trump မိသားစုကြောင့်လည်းတော်တော်လေးကြီးခောက်မိသွားပြီဆိုတော့တင်ဆက်မှုကိုရိုးရတိုင်းဆုံးသတ်ကြပါမယ်။ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်။ကဲဒီတော့တော့စိတ်ဝင်စားကြည့်ပြီး channel ကို subscribe လုပ်ဗီဒီယိုကို like မနှိပ်တာကတော့ရင်းနှီးပါးနှားပါတယ်။ဟမ်စတာပါ။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။